မေရိကန်ပြည်ထောင်စုမှာမတ်လ15ရက်နေ့ကမီယာမီမြို့တွင်ဂုံးကျော်တရားဒဇင်ပြိုကျမှုဖြစ်စဉ်အတွင်းသေဆုံးသူ4ဦးရှိခဲ့ပြီးတရားအောင်မှာကားများစွာပိတ်မိနေခဲ့တယ်လို့ AFP သတင်းဌာနကမတ်လ16ရက်နေ့နှောင်းပိုင်းမှာရေးသားဖော်ပြခဲ့ပါတယ်။မီယာမီမြို့တွင်ကနေဖလော်ရီဒါနိုင်ငံတကာတက္ကသိုလ်ကကျောင်းသားများနေထိုင်ရာဝင်ကိုဆက်သွယ်ထားတဲ့အဆိုပါတရားရဲ့သက်တမ်းဟာတပတ်မြောက်သာကြာမြင့်သေးတာဖြစ်ပါတယ်။အရက်သား4ဦးသေဆုံးခဲ့ပါတယ်လို့မီယာမီမိသက်ဌာနအကြီးအကဲဒေးဗ်တောင်နီကသတင်းစာရှင်းလင်းပွဲမှာသတင်းထောက်တွေကိုပြောဆိုခဲ့ပါတယ်။ဒရားပြိုကျပြီးနောက်ပိုင်းမတ်လ15ရက်နေ့ညပိုင်းကကယ်ဆယ်ရေးသမားတွေညလုံးပေါက်ကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေကြတာဖြစ်ပြီးအသက်ရှင်ကျန်ရသူရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်လှုပ်ဆောင်နေစေဖြစ်တယ်လို့ဒုတိယမြို့တော်ဝန်မော်ရစ်ကမ်ကပြောဆိုပါတယ်။မီယာမီခရိုင်အဖွဲ့တွေနဲ့ကျွန်တော်တို့လှုပ်ဖော်ကိုင်ဘက်ဌာနခွဲတွေကရှာဖွေကယ်ဆယ်မှုတွေပြုလုပ်နေပြီးအဲ့ဒီနေရာအနီးတစ်ဝိုက်ကလိုအပ်တာတွေကိုလှုပ်ဆောင်ပေးလျက်ရှိပါတယ်လို့ကမ်ကသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။အလေးချိန်တန်ချိန်ပေါင်း950လောက်လေးတဲ့ကွန်ကရစ်ဒရားပြိုကျမှုအောက်မှာအနည်းဆုံးကား8စီးလောက်ပိတ်မိနေတယ်လို့ဒေသဆိုင်ရာမိသက်နဲ့ကယ်ဆယ်ရေးဌာနအကြီးအကဲပေါ့အက်စတိုပီနန်ကပြောဆိုခဲ့ပါတယ်။ဒရားပြိုကျမှုကပေါက်ကွဲမှုလို့အတန်ကြီးနဲ့ဖြစ်ပွားခဲ့တာဖြစ်တယ်။ကပ်ဘေးဆိုက်ရောက်တဲ့နေရာလို့ဘုံပေါက်ကွဲမှုဖြစ်တဲ့နေရာလို့ဖြစ်သွားတယ်လို့ဒေသဆိုင်ရာရဲဆိုတော့ UN Carlos Lera က AFP သတင်းဌာနကိုပြောဆိုပါတယ်။အဆိုပါဂုံးကျော်ဒရားကိုဆိုင်းထားတဲ့ကျိုးတွေပြတ်ကျတာဖြစ်တယ်လို့ယူဆရတဲ့အကြောင်းနဲ့ကျိုးတွေဟာတင်းကျပ်လွန်းတဲ့အချိန်မှာဒရားပြိုကျခဲ့တာဖြစ်တယ်လို့ Florida ပြည်နယ်လွှတ်တော်အမတ် Marco Rubio က Twitter စာမျက်နှာမှာရေးသားထားခဲ့ပါတယ်။